ဒီနေ့ရလေဒီ verb လေးတွေပြောပြချင်တာ verb နဲ့ဟို adjective နဲ့ပေါ့နော်တခါတည်းဒီ verb ကိုပြောရင်းနဲ့ဆိုလို့ရှိရင်လေတစ်ချက်ရှင်းပြပါမယ် verb ဆိုတာကလေအမူအရာလုပ်သည်ဖြစ်သည်ပြုသည်ပါတဲ့စကားလုံးကို verb လို့ခေါ်ပါတယ်နော်အဲတချို့ကနားမလည်သေးလို့လေဒါမှဒါမှလို့ကောင်းပါတယ်နော်ဒီလိုပဲမှတ်လိုက်ဖြစ်သည်ပြုသည်အမူအရာပါသည်အဲအဲ့လိုမျိုးဆိုရင် verb လို့ခေါ်ပါတယ်ဘာလို့လဲဆိုတော့တရုတ်ရဲ့စကားပြောတဲ့အချိန်ကြောင့်လို့ရှိရင် verb ကအရှိမထားရတယ်သူကအင်္ဂလိပ်ပုံစံနဲ့တူတာပေါ့နော်အဲ့လိုဆိုတော့ကိုကအဲတရုတ်စကားကိုပြောတော့မယ်ဆိုလို့ရှိရင် verb ကအရှိမထားရမယ်ဆိုတာသိရမယ်အဲ့အချိန်မှာ verb ဆိုတာကစာအကြောင်းတစ်ကြောင်းကိုပြောချင်တဲ့စာအကြောင်းတစ်ကြောင်းမှာပဲတစ်လုံးလဲဆိုတာကိုသိရမယ်နော်ဟုတ်ပြီအာဒါလေးကလေဟိုစာအုပ်နဲ့တွေ့ရရှိပါတယ်နော်စာအုပ်က black white သူက basic series လေးတွေပေါ့နော်ဟို short video နား Viber ဖုန်းနံပါတ်ကိုကြည့်ပြီးမှလို့ရပါတယ်နော်ဟုတ်ပြီနံပါတ်1ကကြာလာသည်ဆိုရင် like အရှိကဟို basic video ကိုတင်ထားတယ်ဆိုရင်ဒီအဆင့်ကတော့တိနေပြီးသားဖြစ်ရပါမယ်နော် like လာသည်ချွိသွားချွိသွားจิ้งဝင်จิ้งဝင်出脱出脱开喷开喷猫的哭好给吧猫的哭个关背关背抓地走笑地走蓝笑地抬地走抬地走蹲地推蹲地推摔地拉摔拉空地跳空地跳热地没得热地站မတ်တရက်ဒီကြံ့ဒူးထောက်ဒီကိုယ်ဒူးထောက်ဒီကိုယ်ဆောင်ကြောက်ထိုင်ဒီတွန်းဆောင်ကြောက်ထိုင်ဒီတွန်းတွားတွားဒီဖာတွားတွားဒီဖာလဲလျောင်းဒီထာလဲလျောင်းဒီထာပြေးဒီဟာပြေးဒီ跑蓋地咬蓋地咬吃地愛吃地愛有地拿有地拿論別地扔別地扔殺地吃殺地吃漏地做漏地做没地问没地问热地写热地写拍地读拍地读背地给背地给嘎毛地开车嘎毛的开车为的买为的买羊的卖羊的卖零的骗零的骗这的上这的上新的下新的下call the 叫 call the 叫 all the 喊 all the 喊 yai the 打 yai the 打 demote the 吹 demote the 吹 desaw the 建设 desaw the 建设爆乖的爆炸爆乖的爆炸迷浪的燃烧迷浪的燃烧弹牙牙的受伤弹牙牙的受伤攀的捉攀的捉他的放他的放
放晒的种晒的种的牵手的唱歌的牵手的唱歌的牵拉堂的听音乐的牵拉堂的听音乐啊嘎嘎的跳舞啊嘎嘎的跳舞沙欧帕的看书沙欧帕的看书宝龙杆的踢足球宝龙杆的踢足球 DVG 的看电视 DVG 的看电视三的呀滴滴弹钢琴三的呀滴滴弹钢琴一孤的游泳一孤的游泳德本亚的摄影德本亚的摄影阿漏漏的做事阿漏漏的做事明格拉桑的结婚明格拉桑的结婚出垮的离开出垮的离开七杯的借给七杯的借给杯切的支付每杯切的支付高念的点头高念的点头不的送不的送好比 adjective 来说来吧没呢 adjective 说来个拉的阿没有阿切你阿你他有标啦阿老 adjective 有标吧来呢我的哭我的哭一的笑一的笑玩打的高兴玩打的高兴岁数的生气岁数的生气岁么高撇的难过岁么高撇的难过岁漏下的紧张岁漏下的紧张得抓的兴奋得抓的兴奋叫的害怕叫的害怕蒙的讨厌蒙的讨厌债的捏得的喜欢债的捏得的喜欢恩爱的困恩爱的困变班的累变班的累哇的吃饱哇多来表露呀啦不喏哇多吃饱牙多痒牙的痒不的热不的热 A 的冷 A 的冷骗了的活泼骗了的活泼对谁的安静对谁的安静得地高的大胆得地高的大胆破月的友好破月的友好本领的外向本领的外向阿高帕古面得的乐观阿高帕古面得的乐观有一的内向有一的内向咪咪狗拥挤的自信咪咪狗拥挤的自信也有的大方也有的大方格西内的小气格西内的小气高马的固执高马的固执雷马的听话雷马的听话标错的淘气
ပြောင်းချော်သည်ထောက်ချိစိတ်ရှည်သည်ယုံနိုင်ရှင်စိတ်ရှည်သည်ယုံနိုင်ရှင်